ဟုတ်ခုလိုမျိုးလက်ခံပြီးတော့ဖိတ်ကြားတော်လာပေးရတဲ့ကျေးဇူးအများကြီးတင်ပါတယ်အမအဲ့ဒါကျွန်တော်ပြောမယ် win show time ရွေးတာကတကယ်မှန်တယ်ခင်ဗျာအမနော်ဟုတ်မလေအဲ့တော့သူများတော့ပြောတယ်အကောခံဟုတ်ကဲ့ခင်ဗျာဟိုတီဗီတော့မှာတော့မင်းမျိုးတိတ်ပြီးတော့ talk show တော့ပါတော့မှလည်းတိတ်ပြီးတော့မလို့ဘူးဆိုလို့ကျွန်တော်လည်းကြားတယ်ကျွန်တော်တို့ program လာပေးတော့ကျွန်တော်ကျေးဇူးအများကြီးတင်တယ်ပြီးတော့ win show time ဟိုအန်ကယ်ခင်ဗျာအမကိုကြည့်ဘူးလားခင်ဗျာကြည့်ဘူးတယ်နင်းတော့ကြားတော့ကြားပါဘူးကြာလာလွန့်လာလွန့်လာခဲ့တာဆိုတော့အကုန်လုံးတော့မကြည့်ဘူးဘူးအကုန်လုံးအဲ့ဒါဟုတ်တော့ဟုတ်အဲအတုတ်ဆိုင်မှာသွားတုတ်တာလားအော်အတုတ်ဆိုင်မှာအတုတ်ဆိုင်မှာတောက်တုတ်တာတိုက်ကြည့်ခင်ဗျာဟုတ်အတုတ်ဆိုင်မှာတိုက်ကြတာသူတို့လည်းဂျုံရင်ဂျုံနဲ့လုပ်ကိုလုပ်တယ်သူကအဲတိတ်ကောက်ဆိုဆိုတိတ်ကောက်တိတ်ကောက်အော်ဟုတ်တယ်ခင်ဗျာအဲ့ဒါလေးတွေအဲ့ဒါလေးတတိထားမိရပါဘူးအဲ့ဒါလေးစားအော်ဟုတ်ကဲ့ခုအောင်တော့နည်းနည်းလေးစားပြီးတော့ပြရမယ်နော်ဦးဟာဂီတလောကတဲ့ကိုဘလို့ကနေစားပြီးတော့ဝင်ခဲ့လာလဲခင်ဗျာအဲ့ဒါတော့ငငယ်လေးတည်းကဂီတကြီးတော့ဝါတာပါတာဘူးပါတာပါတော့ငငယ်တော့ကူကချက်ရှိပဲမှာဂီတာတီးတာဟုတ်ကဲ့ချက်ရှိပါတီးနေနဲ့နည်းနည်းအရွယ်ရောက်လာတော့ဟုတ်အပြင်မှာဒီဂီတာလောက်ကလည်းလိုက်ပြီးတော့ဆက်ရှင်ပလေယာအနေနဲ့လိုက်တီးတာပေါ့ကြီးစားပေါ့တီးဝိုင်းမရှိဘူးဟုတ်လားခင်ဗျာကြာလာတော့တီးဝိုင်းဘယ်နေမှာလိုက်တီးတာပေါ့ဟုတ်ကဲ့ခင်ဗျာအဲ့တော့ပုံမှန်ပြတခြားဘယ်နေမှာတီးတာပေါ့ဟုတ်တီးနေနဲ့နောက်ပိုင်းကျမှဒီ iron cross ကိုရောက်လာအဲ့ဒီတော့ကဘွာလောက်မှာပေါ့1990လောက်ဟုတ်ဥယျဦးချစ်စမောင်ရဲ့ဥပွေမှုရဲ့ဘယ်တပဲမှာတီးနေဟုတ်ကဲ့တီးနေနဲ့တတိကြတော့ဥဝမူကသူဘာတွေအဆင်မပြေလဲမသိဘူးငါဒီဝိုင်းမှာမတီးရင်တော့ဘူးလေဟုတ်ငါတီးဝိုင်းတဝိုင်းအစ်စ်ထောက်မင်းတို့ကဒီမှာကြံအိုင်းခဲ့မလားငါနဲ့လိုက်မလားဆိုတော့ဟုတ်ငါကိုပုံမှုနဲ့လိုက်မယ်ဆိုပါလာပြီးတော့ဟုတ်အိုင်းခရော့ဆိုသူပဲနာမည်ပေးတာဥဝမူဝိုင်းနာဥဝမူကဥဝမူကဆောဥဝဆရာဘွယ်မူဟုတ်ကဲ့ခင်ဗျာ1990မှာ90သမီးတော်မမွေးသေးကျွန်တော်မွေးနေတယ်သူတော်ကိုမမွေးကြတာဟုတ်အတူတူပဲလားခင်ဗျာကျွန်တော်က85ခုနှစ်မှာဂီတလောက်ကလည်းဆက်ရောက်တာလေอ๋อฮัลโหลว้าวเออ IC เนี่ยสับไปแล้ว join เนี่ยเฉยมาจ้ะတော့ဟိုปูပြီးတော့အလုပ်တွေအများကြီးပို့လောက်လာတဲ့ပေါ့เนาะအဲ့တော့ไอ้ IC เนี่ยตွားတဲ့အချိန်မှာဟောဟိုဟိုငငယ်တော့ဆိုရှင်အမေတို့ကပြောပြဘူးတယ်မှာဟို IC အနေနဲ့လည်းအရန်ကိုနာမည်ကြီးတာအင်းချို့လှေလောပြိုင်ပွဲကန်တော်ကြီးကန်တော်ကြီးထဲမှာလှေတွေနဲ့ဖောင်နေနဲ့အဲ့လိုပြိုင်ရတယ်တပန်နဲ့တပန်နဲ့ဖြစ်ကြတယ်အဲ့လိုမျိုးတွေဆိုလို့ရှင်အရန်နာမည်ကြီးရပေါ့เนาะအဲ့တော့အဲ့လိုဖြတ်တန်းခဲ့တဲ့တစ်ချောင်းမှာတော့အဲ့လိုမျိုးအမှတ်တရလေးတွေရှိမယ်ဆိုရင်နည်းနည်းလေးဟိုသမီးတို့လူငယ်လေးတွေနည်းနည်းမျှဝေပေးပါလားအဲ့ဆိုသမီးတို့ဆိုလည်းပုံမြင်လိုပဲကြားဥတာပေါ့လုံးဝအဲကန်တော်ကြီးရဲ့မှာလှေပေါ်မှာတီးတာပြောတာအဲ့တော့ဟိုလောက်ရှိတယ်ပေါ့လို့ဆိုကြလဲပေါ့97 92လောက်နဲ့ဟုတ်အဲ့တော့ဒီကန်တော်ကြီးညနေဆိုရင်အဲ Friday Saturday လောက်ဆိုရင်အဲကန်တော်ကြီးပတ်ပတ်လည်မှာပြိသက်တရစောင့်ဟုတ်အဲ့မှာတီဝိုင်းနှစ်ဝိုင်းသုံးဝိုင်းလောက်ကအဲ့ဒီလှေနှစ်စက်ပုံမှာဖောင်လို့လို့တာပေါ့ဟုတ်အဲ့ပုံမှာတက်ပြီးတော့สุยะบ่ดีเผื่อไปละเออมาวางละนอกตะเนี่ยเผื่อไปละอ๋อเคบมาติโหว่าบาลานซ์ก็บ่รู้อยู่อ่ะตัวหมดผ่องผ่องโหลุเลยนะฝีบมาติๆนี่หมดเลยจี้ดิอ๋อแบลานซ์บ่รู้ญาโหลเลยติๆนี่มาตื้อดิโหลตัวนี้ติๆนี่บ่เอาไว้ในตัวเนี่ยกูอ๋อแกจี้เลยแกมาไอ้บ่จี้บ่ผ่องอยู่โหลชะเปี้บ่มาชะเปี้บ่มาตีเลยมันมอเตอร์ก็บ่อัปปัตยะซุโหลบ่โอเคครับกรัมตีได้บินหน้ามาอีตีตีตีเนี่ยบ้งสุดแล้วงะยะตะกองขุบแล้วดรอมก็ยောက်ล่ะงะยะเอ้ยอ่ะยังไม่ได้อ่ะป่ะเนาะเออกูขมองตั้นอ่ะป่ะเนาะตู้ก็เราก็ฉิดลูกตู้ก็ขอราตั้นตั้นสุดเราก็อเมียนขอบาไม่รู้สุดตู้อ่ะอย่างงี้ตรงอ่ะสบินเลี้ยงอ่ะชิชิเลี้ยงเนี่ยตาเลี้ยงอ่ะดีแต่ปูผู่ซี้ดิเต็มมาเต็มมาจ้ะซ่าละวุฒาซ่าละตู้ก็เลยอารมณ์เนี่ยมาดิ IC เนี่ยมาสุดแล้วสิกูขมองตั้นอ่ะเปลี่ยนซ่าเลยวุฒิเลยตู้ไอ้แค่อ่ะบ่รู้มั้ยสุดแล้วอู้อ่ะโหดรอมละမြန်မာလိုဘယ်လိုပြောရမလဲခင်ဗျကောင်မလေးတဲ့ဝိုင်းဝိုင်းလေစွန့်တာစွန့်တာဝိုင်းပါဟုတ်ကဲ့ဟိုရန်စွန့်ဟုတ်တယ်ဟုတ်ရန်စွန့်ဘုဘဒါဒါဒါကြတော့ဦးရဲ့အသိသွားတယ်ဘာလို့လို့ရှိရင်အဲ့တော့ကလည်းအောက်ကဆော်လေးတွေကသူဘေ့စ်တီးလို့ရှိရင်ညင်ပြီးတော့ဒီလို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 နေတယ်ဇွေရောအရှိကြီးပဲအဲ့ကြည့်ပြီးကောင်မလေးတဲ့သူ့ကြည့်ပြီးသဘောကျတယ်ကမ္ဘာသားကမ္ဘာသားကမ္ဘာသားအဲ့လိုလည်းပဲနောက်ဆုံးကျတော့ဂျိုးရရဲ့မမေနဲ့တွေ့သွားတော့ဗောကျွန်တော်ခုမေ့ကြတယ်ခင်ဗျာအန်ကယ်တော့အဲ့လောက်ဘယ်လိုမလဲနာမည်ကြီးတဲ့ fan တွေကလည်းအများကြီးရှိတယ်ခင်ဗျာအဲ့လိုမျိုး fan တွေနဲ့ဟိုထိတွေ့မှုတော့ဘယ်လိုမလဲ fan service တွေလို့မဟုတ်ဘူးနော်အဲ့လိုမျိုးလုတ်ဖြစ်တာတော့ဘာလို့ရှိလားခင်ဗျာအဲ့လိုမျိုးတော့မရှိဘူးမလုတ်ဖြစ်တယ်ခင်ဗျာဩလုတ်ဘယ်လိုမလဲအဲ့လိုမျိုးလုတ်ချင်တဲ့ဆန္ဒတော့ဘာလို့တော့ဆန္ဒတော့ရှိတယ်ညာဟုတ်တာပေါ့ခင်ဗျာဩလုတ်ဖို့အဲ့လိုမျိုး chance တော့အချင်းတော့ဘာလို့တင်မပေးတာပေါ့ခင်ဗျာဩဆိုတော့မဟုတ်အခုကဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ခင်ဗျာကျွန်တော်ပြောမယ်ဆိုရှင်แฟนโนบาโรเนี่ยที่ตุ้ยลุยามเลยสรุษเองตะคุกๆไม่รู้มั้ยลุเป้จินน่ะเราก็สิล่ะครับเนี่ยอังเกโรตัวอ๋อไม่รู้มั้ยอังเกโรบาโรเนี่ยด่าได้
အချိန်မှလိုက်ပြီးတော့ lesson note စတာတော့ပါတော့ဆိုရှင်လဲဟုတ်ပါတယ်ရတာရပါတယ်ရတာလုပ်ပြီးရမှာတကယ်နော်ဟုတ်ကဲ့โอเคမလုပ်ဘူးဒီထဲမှာခင်ဗျာဟော IC ရဲ့ IC ရဲ့တကယ် fan အစ်စ်ရှိလားခင်ဗျာရှိတယ်ဟုတ်ပါတော့ရှိတယ်ဟုတ်ပါမကျွန်တော်တော့ခေါ်လိုက်ဦးအမအမညာပဲဘာမှမဟုတ်ပဲဟုတ်ဟဲ့လားရှေ့တွေ့ဟိုမှရှိလားခင်ဗျာဟိုမှလည်းရှိတယ်ဟောကျွန်တော်တို့ step လေးမှလည်းရှိတယ်ဟုတ်လားဟဲ့လားကိုရှိတယ်ဆိုလည်းညှို့တော်မှာဘာဖြစ်လဲအာလာပါညှို့တော်ကဘာလဲပုံစံကြည့်လိုက်တည်းကသိတာလေဟမ်ပုံစံကြည့်လိုက်တည်းကသူပါလားဒီမှာငါကလည်းကာလေးကြောကုန်းပါလားအိုက်ရှာပါလေဟာတန်းတန်းဆိုင်ခုကမြင်ဘူးတော့ကြာမိုက်စာဟောဗိုက်တယ်ကြာလက်မရဖို့မလွယ်ဘူးနော်ညီမလေးညီမလေးကနဖူးတက်ပြတ်တူဟာဟာဗိုက်တယ်ဗိုက်တယ်ဟဲ့အကြည့်စမြိုက်တင်ပါလေဝင်ထုတ်ပေးရမှာအကြည့်ကျွတ်ဟုတ်ကဲ့ဒီမှာထိုးပေးပါလားဟုတ်ကတ်တော့ကျောင်းစနေပါလားနဲရာချစ်စရာလေခင်ဗျာကလေးလေးတွေကနောက်ထပ်နည်းနည်းထပ်မေးချင်တာလေးရှိသေးတယ်နော်ထပ်မေးချင်တာရှိတာဗောခင်ဗျာကျွန်တော်မေးချင်တာတော့ပြောမဆိုရှင်မူဂီတာအကြောင်းတော့ဗောကျွန်တော်နည်းနည်းသိလာပြီဆိုတော့ private နဲ့ပတ်သက်တဲ့ဥစ္စာဗောပြောမဆိုရှင်ဥဟာဂီတာတီးတာလွဲလို့တခြားဝါသနာပါပါလေခင်ဗျာဝါသနာပါတာဟုတ်ခင်းချက်တာဝါသနာပါအိမ်မှာကုတ်ကိုချက်တယ်သူ့အိမ်သွားမှုတယ်ဘာလဲတော့ဘာကျွေးလဲဆိုလို့ရှိရင်ကစွဲကိုကြော်ကျွေးဒါမှမဟုတ်ရူးရူးတန်းတန်းမဟုတ်ရူးတန်းမဟုတ်ကစွဲကိုဘလို့ကြော်တယ်ဆိုတော့ကစွဲကိုကြော်ပြီးတော့မှငပိကြော်လေငပိကြော်တယ်လားငပိကြော်နဲ့ရောပြီးတော့ကြော်တယ်အဲ့ဒါဘာလဲလို့မေးကြည့်တော့အဲ့ဒါစင်ကာပူစတိုင်တဲ့အဲ့ဒါရမ်းကျွမ်းတယ်ဟုတ်လားခင်ဗျာရမ်းကျွမ်းတယ်ဂျပန်စာရောဂျပန်စာနည်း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 ပေါ့ပေါ့ပေါ့ဆာရှိမီလေးပါလေဩဆာရှိမီပဲဆာရှိမီပြီးတော့ဩဆာရှိမီပါလိမ့်မယ်အဲ့တိုက်ဆာရှိမီတော့တိုက်အဲ့ဒါဆိုဒီနေ့ကျွန်တော်တို့စားဖို့တက်ပါ냐အခုချက်လာပြီလားခင်ဗျာအန်ကဲစီစဉ်ထားတာများရှိပါသလားခင်ဗျာဆူရှိယူခဲ့တယ်တဲ့ဆူရှိလားဆူရှိယူလားဆူရှိယူခဲ့တာခင်ဗျာကျွန်တော်တို့ဆူရှိလိုက်လားပေါ့လောက်လားပေါ့寿司で寿司漏ら。寿司寿司持ってきてくれたって。マジ。マジ。イエーイ。ありがとうございます。寿司寿司もバラかね。ありがとうございます。あ、ほんま。ドゥナ。Ready ready? おいしそう。すごい。海苔巻き。海苔巻き。あたりやすうらの寿司さんじゃ。はいはいはい。じゃあ、じゃあ。じゃあ。あ、いただきます。で、アポも見ようね。で、あとくる。じゃあ、じゃあ、じゃあ。一人やろう。オッケー。だって、うん、取っていいらしい。チェメンガラバレマサレウラ1 2 3ソマサレウラみんなに審査票だってマサレウラあと指サレウラノノノノイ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 ニオニノニオレニオニオ食べたい食べたい早く食べたいチェでもやんさかんのさ撤たあチェでもやんさかんのさ撤たれトゥナはらねトゥナバトゥナ刺身おトゥナ刺身までまえ刺身までまチェだってオッケーバ撤たれバオレ刺身もじょまレディ1 2 3 cheese嗯糟糕了我傻逼哪里啦耶耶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  Oh my God 高门你们家谁吹的边吹的边你边耶耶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 လူဖြစ်သွားလေလက်လက်သွားလေလက်သွားလေမင်းရှာမရမ်းတော့ဘူးလားရှာမရမ်းတော့あれが美味しいものだったんですかね。あ、あら、クナはアンケပြောတယ်အရန်ကောင်းတဲ့ဥစ္စာဆိုအဲ့ဒါကိုပြောတာလားတဲ့အဲ့ဒါပြောတာဟုတ်ကဲ့အခုကျွန်တော်မေးချင်တယ်ခင်ဗျအန်ကေအကြောင်းလဲကျွန်တော်နည်းနည်းဟိုမေးပါနည်းတိလာတာများလာပြီဆိုတော့ကဲ့အမကကျတော့တခြားဝါသနာပါရှိလေခင်ဗျကရလည်းအရန်တော်တယ်ကရဟုတ်လားခင်ဗျဟုတ်တယ်အမကရလားခင်ဗျဟိုးခေါ်လိုက်ပြီအဖေကနင်းနဲ့ကျွန်တော်တို့ဟိုဖြစ်နေရှင်နင်းနဲ့ကကပြပါလားခင်ဗျအမโอเคကပါ Yes okay Okay အားလုံး win so time ကနေပြန်လဲကြိုးစားပါတယ်ခင်ဗျာကဲကျွန်တော်တို့အခုဟိုအမကြိုးစားအကြောင်းကိုကျွန်တော်ဆက်ပြီးတော့မေးဝါချင်ပါတယ်ခင်ဗျအခုအရန်အကလာလဲကျွမ်းတယ်ပြီးတော့ပြောမယ်ဆိုလို့ရှင်စကားပြောတာလဲတဖြည်းနဲ့တဖြည်းနဲ့မြုပ်ကတက်လိုက်ပြီးတော့ကျွန်တော်ထင်ရတယ်ခင်ဗျာကဲအဲ့ဒါဆိုလို့ရှင်အန်ကေကဖခင်တယောက်နေနဲ့ဟိုအမကြိုးစားအကြောင်းနော်ဘလောက်လောက်တည်တယ်ဆိုတော့ကျွန်တော်တို့အခုတစ်ခုဟိုစီဇန်လေးတစ်ခုရှိတယ်ခင်ဗျာ quiz လေးကျွန်တော် quiz လေးပေါ့နော် quiz လေးတစ်ခုကျွန်တော်လုပ်ချင်တယ်ခင်ဗျာရမှာ
ရပါတယ် All right okay အဲ့ဒါရင်အင်ဂျီကနေပြီးတော့ဥဒါကိုနည်းနည်းလေးမိကုန်းလေးမိမယ်အဲ့ဒါကိုအမကနေပြီးတော့အမှန်လို့ရှိရင်အမှန်ပဲလေးထောင်ပြမှားလို့ရှိရင်တော့အမှားပေါ့နော်အပျော်ပေါ့အဲ့တော့ပထမဆုံးမိကုန်းကဂျိုးကြာရဲ့အကြိုက်ဆုံးအစားအစာဘာလဲတဲ့သူအကြိုက်ဆုံးကတော့ဟော့ပေါ့โอ้ปอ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 ကြိုက်တယ်။အော်ဟုတ်လားခင်ဗျာ။အရန်ကြိုက်တယ်။အရန်ကြိုက်တယ်။အခုလေးဒီဘယ်နေရာတွေပါရောက်ခဲ့ပြီ။ရောက်ခဲ့လေခင်ဗျာ။ဘယ်ပင်လေကန်းကြီးတော့ပါရောက်ခဲ့လေ။ရောက်တာငပလီရောက်တယ်။ငပလီရောက်တယ်။ဆောင်းချောင်းသာ။ပြောပြလိုက်လေ။အမတ်တွေအဘာတွေရှိတယ်ပြောပြတာ။အဲ့ဒီတော့ကအဲ့တော့အရန်ပြုတ်ကောင်းတော့အုပ်စုလိုက်ယူသွားအောင်။အဲဟုတ်တယ်။အားပဲပပရဲ့တို့တငယ်ချင်းတွေရောသူတို့မိသားစုလိုက်ကောသွားတော့လည်းမိသားစုလိုက်ဆိုအဲ့တော့အများကြီးတော့မမှတ်မိဘူးအဲ့တော့နောက်ဆုံးညမှာကာရာအိုကေဆိုကြတာအကုန်လုံးတည်မှာအကုန်လုံးကာရာအိုကေဆိုတယ်ဒါမှလည်းရှိရတဲ့ညတော့ပပရဲ့ဖတ်မိသေးတယ်ကိုကင်းအောင်မိုးနေလေကိုကင်းအောင်မိုးနေမလားအဲကိုကင်းဥစားကနာဟုတ်တယ်သူမိုးနေလို့သေးတယ်ဟုတ်တယ်ဟုတ်တယ်သူမိုးနေလို့သူမိုးနေကာရာအိုကေဆက်ကြီးငားလာတာလေဟုတ်တယ်ကျွားရဲကင်းအောင်ပေါ့နော်အခုတော့ဆုံးသွားပြီကင်းအောင်ဝါသနာမပါကြရှာဘူးနော်ကာရာအိုကေဆက်တော့ငားလာကြဝါသနာကပျော်စရာလည်းအများကြီးဆော့ခဲ့တာဘယ်လိုလဲဂိမ်းတွေအများကြီးလုပ်ခဲ့တာတော့ပါလုပ်ခဲ့တာပေါ့ခင်ဗျာ I am not ရကျွန်တော်တို့လည်းကန့်ကြေသွားပြီးတော့ခင်ဗျာဂိမ်းဆော့ခဲ့ဥစားတစ်ခုရှိတယ်ခင်ဗျာအဲ့ဗီဒီယိုလေးကိုတူကြည့်ပြပါနော်ကဲအဲ့တော့ဆိုရင်ကျွန်တော်တို့လည်းဒီဗီဒီယိုလေးကြည့်လိုက်ကြအောင်ခင်ဗျာဗီဒီယိုဝင်ခင်ဗျာကျွန်တော်ခုပြောချင်ခင်ဗျာဒီ program ကိုကြည့်ပြီးနေတဲ့အကိုဆိုင်ဆိုင်ခံလာကျွန်တော်မစူပါနဲ့ခင်ဗျာတောင်းပါပါနဲ့ခင်ဗျာကဲအကွာဟိုကျွန်တော်ပါဆယ်ဂိမ်းသွားပြီးတော့ဆော့ခဲ့ပါတယ်ခင်ဗျာဟိုအမရဲ့တခြင်းကိုကျွန်တော်ကဒီမြမိုင်းမှာနေတော့ကကျွန်တော်တကယ်အကြိုက်ဆုံးတခြင်းခင်ဗျာဩအဲ့ဒါကိုအကောင်ပြောတာအဲ့ဒါကိုဆိုခြင်းနဲ့ဒါပေမဲ့စာသားလည်းမရဟို rap ကလည်းလောက်မဆိုတတ်ဘူးဆိုတော့ဒီနေ့အမကြိုးကြိုင်တွေ့ရမယ်ဆိုတော့ကျွန်တော်အရန်စိတ်တွေခုံတယ်ခင်ဗျာဆိုတော့တကယ်တမ်းတွေ့လဲတွေ့ပါဆိုတော့တကယ်လို့ဖြစ်နိုင်တယ်ဆိုလို့ရှင်နည်းနည်းလေးဆိုပြပါလားခင်ဗျာရပါတယ်ရလားဝူးနည်းနည်းဆိုပြဝေးအမှုပညာလောကရဲ့အဲ့တချင်နဲ့ဝအဲ့ချေအကောင်ရေကောင်တကယ်ပြောစိုက်တာဟုတ်ကဲ့ခင်ဗျာကောင်းမလေးငါကိုချိန်တဲ့ခက်တဲ့ဆိုပြီးတော့ရှင်နာတဲ့တဲ့ရမမပေါ်ရှင်မလေးမေလူမယနာခန္ဓာရေးစွာကုန်ပြေရောက်ရဲ့ခန့်စကတ်တမ်းတဲ့တို့ Yo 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 မဟုတ်ပါဘူးပါဘူးမင်းထင်လို့မယုံပါဘူးအာဟုတ်တယ်သူကတော့ပရိသတ်ကြီးနည်းနည်းတော့ကူဆိုပေးလိုက်ပါအဲ့လိုပြန်လို့ပြန်လို့မဟုတ်ပါဘူးမဟုတ်ပါဘူးမင်းထင်လို့ဟုတ်တယ်သူကဟုတ်ပါဘူးဒါပေမဲ့ဝေးဒါပေမဲ့လို့လေအမကျေးဇူးများရတယ်မှာကျွန်တော်ပြောမယ်။ तू ကတော့မဟုတ်ပါဘူးမလုပ်ပါဘူးဘာဖြစ်တယ်။မဟုတ်ပါဘူးမလုပ်ပါဘူးမင်းတင်လို့မယုံပါဘူး။အဲကောင်းတာတစ်ခုကောင်းတာဟုတ်တာအဟုတ်တာတစ်ခုကိုထုတ်လို့ပြောမယ်။ဟုတ်တာပြောမယ်။ဟုတ်တာတစ်ခုကိုထုတ်ကပြောမယ်။အဲမင်းပေးတဲ့ဟောပေးရမင်းပေးတဲ့တူကတူကများအဲ့ဒါကိုစိုးခြင်းလို့တူကများချက်ရှာလေးခဲ့တယ်မင်းပေးတဲ့အာเออมินคิดมึงบอกมึงตูเนี่ยเนี่ยงาไม่ชอบปะเออบดุเนี่ยมาบดุเนี่ยมาไม่ชอบปะตูมาตูเค้าเนี่ยอะห่าซูจินลงมาชี้โจ่ชายาหมดแหละอะมาโจ่จ๋าละจนซูมั้ยจนซูมั้ยบ่ค้างอยู่อ่ะยังเหมียนเลยครับเนี่ยโอ้โหใส่ๆกันเลยโซราโอ้เจซูมั้ยเดี๋ยวมาเลยมาเย้ไนซ์
က်ဖြူခံရပြီးတဲ့နောက်ပိုင်းနောက်ကိုရပျော်ရွှင်ခြင်းမျိုးမှုတွေပြီးနေကြုံရောက်ဆုံရတနည်းရောက်ခမချင်းမဖြစ်သူရဲ့ပြောမဆိုမတခုံးတလီကိုတော့တင်းကြီးမခံတတ်တဲ့ရောက်ခမရဲ့အမျက်ဒေါသနဲ့ပတိပခါတွေ京都の都踊りに似ているあんたは炎上者の嫁やまさかそれであそこまで怒るなんて思いもしなくてどう見ても今回ばかりなおこばか見えれんやってびれあちあちにゃにじゃれしろねだすをしろいがんにせい大丈夫だかなအမြဲတမ်းယူသားစူးစမ်းတဲ့နာဂိုတယောက်ရောက်ခမရဲ့ပြောဆိုပြုမှုပုံတွေကိုဘလို့ရခွန်းတုတ်ပြန်မလဲဆိုတာစိတ်လုံရှားပွေကြီးရှုခန်းစားကြရမယ်ယုံမဲတော့ပူဆိုင်တယ်ကျုံရဆုံရတမီးရောက်ခမစင်းစစ်တီတမီးပါလေးကနေတောက်ကြနေသည့်ည8နာရီချိန်တိုင်း MMTV Channel မှာစောင့်မျှော်ကြည့်ရှုနိုင်ပါပြီရှင်ကဲအမကျွန်တော်အခုခုနပြောတဲ့ဒီရှင်းလေးကနေပြီးတော့အမရဲ့ပြောမယ်အမှုပညာလောကဆခဲ့တယ်မလားခင်ဗျာဘယ်လိုစပစ်ခဲ့လဲဘယ်လိုစပစ်ခဲ့လဲပုံခင်ဗျာဟုတ်အာဘယ်လိုစပစ်ခဲ့လဲဆိုတော့ငငယ်တွေကတော့ဝါသနာပါတာပေါ့နော်ဆိုတော့ငငယ်ရဲ့ဝါသနာပြီးတော့ဖျားချောက်မှလည်းအများနဲ့ဆိုပြတယ်ဟိုအရင်ဆုံးစဆိုတော့ cosplay တစ်ချင်းနေအရင်ဆိုတာပေါ့နော်ဖျားတစ်ချင်းနေအရင်ဆိုပြတာဟုတ်ဟုတ်အဲ့ချိန်မှာဟိုဟာကိုဆိုင်ကဟိုလိုမျိုးတခါမှပရိသတ်မသိတဲ့သူတယောက်နဲ့ဆိုချင်တယ်ဆိုပြီးတော့အဲ့နဲ့ကိုမျိုးကြုံများအနေနဲ့ဆက်သူကဆက်သွယ်လာတော့ပေါ့နော်ဆက်သွယ်လာပြီးတော့သူကအိမ်မှာလာပြောပြီးတော့အမအရင်ဆုံးစဆိုပြသွားတာအဲ့တော့ကဆို14နှစ်ပဲရှိသေးတယ်14နှစ်14နှစ်နဲ့အုတ်ထုတ်လေးနဲ့အဲ့တော့စပြီးတော့ပမာဦးဆုံး stage show ပေါ်တက်တော့ခါစံကြတော့ပါတော့မှတ်မိတယ်အဲ့တော့အရင်ကြောက်တာဒူးရီတုံးတာဟုတ်လားခင်ဗျာစင်ပေါ်ကလည်းတောက်လျှောက်အရင်ကြောက်ပြီးအဲ့လိုမျိုးရုပ်ကဆူဆူပုတ်ပုတ်ဖြစ်သွားတာဩဆိုတော့အိတ်ခရက်ပြောမှဆိုရင်တချင်းဆိုတာတိတ်မလုပ်တာအိတ်ခရက်ကပေါ်တာဟုတ်တယ်ဩဟုတ်လားခင်ဗျာဟိုအဲ့ဒါကြောင့်အုတ်ထုတ်ဆောင်ပြီးတော့အဲ့အကြောင်းတော့မဟုတ်ပါဘူးအဲ့ဒါအမေစင်ပြီးရတာအဲ့ဒါထုတ်ပြီးသွားရတယ်။အကယ်တော့အိတ်တော့ခင်ဗျာဟိုအမကချင်းစားဆိုလို့မယ်ဆိုလို့ရှင်အန်ကဲအနေနဲ့ဘလို့ခံစားရလဲခင်ဗျာ။ तू အဲ့တော့ဆိုင်းဆိုင်နဲ့စဆိုတော့ကျွန်တော်ဒီမှာမရှိကျွန်တော် overseas ရောက်။အော်ဟုတ်လားခင်ဗျာ။နှစ်လသုံးလောက်ခရီးသွားရတယ်ကျွန်တော်။ဟုတ်ကဲ့ခင်ဗျာ။ကျွန်တော်လှမ်းဖုံးဆက်တယ်။ဟုတ်။ဆိုင်းဆိုင်ကတရှင်းလာခေါ်ဆိုတယ်တဲ့။ဆိုးရမလားတဲ့။ဒါပေမဲ့ဒီဘက်မှာ yes လို့ तू ပြောပြီးသွားတယ်။ဆိုင်ဆိုင်ခွင့်တောင်းတော့မဟုတ်ဘူးလေအချောင်းပြေးတာပြေးတာအချောင်းကြာတာအချောင်းကြာတာသူကလည်းအရင်ပြောတော့အတူက first time စဆူတာလေဟုတ်ကဲ့ခင်ဗျာဆိုင်ဆိုင်နဲ့ဆိုတာသူကြီးရယ်ဆိုပြီးပါကျွန်တော်ဗမာကြီးပြန်ရောက်လာဟုတ်လားခင်ဗျာပြန်ရောက်ပြီးတော့အဲ့လိုမျိုးကိုကအကိုရဲ့ဘယ်လိုမလဲတမီးအားလိုမျိုးအမှုပြင်းတဲ့လောကတွေဝင်တဲ့ပုံမှာမူတည်ပြီးတော့ဘယ်လိုမျိုးခံစားရလဲခင်ဗျာဒါလိုက်တွေ့တော့ခင်ဗျာဝမ်းသာပါတယ်ဟုတ်တာဟုတ်တာဟုတ်တယ်ချင်းနေလည်းအများကြီးလည်းလုပ်ပါအောင်လို့လုပ်ပါပါတန်းတန်းတော့နောက်တစ်ခုတော့တောင်းတန်းတန်းခင်ဗျာဒီတာရယ်ဟုတ်ဘူးပေါ့နော်တော့သူက music arrangement တွေပါတယ်အားတော်ဟုတ်ကဲ့ music arrangement တွေလို့တာတအားတော်တဲ့ခါကျတော့အဖေကိုယ်တိုင် music arrange လုပ်ပေးတဲ့တချင်းကိုတမီးကဆိုတာကိုထားထောင်ကြပါတယ်ကဲအဲ့ဒါဆိုရင်ဒီနေ့ကျွန်တော်တို့ဒီ program မှာ uncle နဲ့အမအဆိုပေးမဲ့တချင်းလေးအကြောင်းလေးကိုပြောပြပါခင်ဗျအဲ့တချင်းအားချင်းရေးတဲ့လူကကိုငယ်လို့ခေါ်တယ် तू ကတော့ဆုံးသွားပြီအခုမရှိဘူးဟုတ်လားခင်ဗျအားလွန်ခဲ့တဲ့3-4နှစ်လောက်ကသွင်းထားပြီးတော့မထွက်ဖြစ်သေးဘူးတချင်းအစ်စ်လေးတခုပေါ့ဟုတ်ကဲ့ပါအဲ့ဒါတော့programming music တီးထားတာပေါ့ဟုတ်ကဲ့ဒါကိုဒီမှာကြာတော့ unplugged version လေးနဲ့အပြောင်းလေးပြင်ပါအဲ့လိုလေးဒီ follow လေးနဲ့ဒီပြရအောင်နော်ဟုတ်တခြင်းလေးအောင်ဘယ်တော့များထွက်မလဲအာအဲ့တခြင်းကဟိုအဲ့ producer အကြောင်းမျိုးမျိုးကြောင့်သူမထွက်ဖြစ်ဘူးပေါ့နော်မထွက်ဖြစ်ဘူးဆိုတော့အာဒီမှာအော်ဒါဆိုရင်ညီမတို့ကတောင်းတာပေါ့ဒီ season မှာနားထောင်နေရသူကလည်းလူလူလလနဲ့ခွင့်ပြုသူလည်းခွင့်တောင်းတော့ပေါ့သူကလည်းလူလလခွင့်ပြုပါတယ်ဥပရိသတ်လည်းတခြင်းအစ်စ်နားထောင်ပါတော့ဟုတ်ကဲ့ပါဟုတ်တာပေါ့ခင်ဗျာအဲ့ဆိုရှင်အမကျော်ကျန်တဲ့အန်ကဲတချင်းလေးကိုနားထောင်ကြအောင်ခင်ဗျ Should the use and jewelry like suit us see that let me see that It's a chain of betrayed us again That you live in a deep end Now you're dreaming chain us one Now you know my film you got Need to build your lady got In coaching now with you, yeah Just so you're trying to
番瑞茶不正不美作一切给你的梦的那种气都吧真把有了保安的给他们的理论吧谁能够设定这三年那里已随你要不你老没错刚给目标一杯乖呀呀啊啦泪臭干够够吹了不出来吗又来不塞塞呀本路妈妈的苗招的可这么妈妈的比妈妈都吃的这么一会儿呢去给比别色的阿爸阿弥陀佛你这不正不没错一切给你的毛泪那么稀多吧这独角阿哥苏那远的那天马把上茶给的泪毛也那披沙追你哑巴却开着你那苏马那无色鬼夸压着我要在美人你别骂但在美人你别骂也色地吃独够牛力也扎扎米达可这么妈妈的比妈妈都吃的这么一波呢只给比别色你要怕当你个本你吃不成不美的你吃给你的猫你的忘记的吧可这么妈妈的比妈妈都吃的这么一波呢只给比别色你要怕当你个本你吃不成不美的一切给你的毛你那么稀多吧可这么妈妈的比毛都吃的这么一波呢只给比别色你要怕当你个伴侣他不正不美的一切给你的毛你那么稀多吧这都没得嘛了，今天中午在心里说别的多，心里还有牛呢，来呗，中午了嘛呢？牛来了，表了。哪里吧哎，哥！这次没来得嘛嘞，哥呀！给今天今儿 Winslow time 来陪着转 ，Winslow time 没让来，看啥子的话是先表一把了，哥呀！安给哦。这个人表姐讲的是真的吧？表了，哥呀！你那没兵马娃了，哥呀？不兵马娃。今儿咱表的，哎，对。表你那干表了啦？我。啊，不中。那不行。那不搞人。阿妈不录了，哥呀？不录看啥？啊，啥了？谁录下来不呢？แต่แกยังไอ้ตัวยังเปลี่ยวไปเลยลูกให้ขอพี่ไอ้ตัวเลยเจ๊สุญญาไอ้ตัวสรุปทีวีรู้ว่าเรามาทักโชว์ว่ารู้ว่าอะไรเนี่ยรู้มั้ยไอ้เราโอ้ยินว่าเรามาทอดดอกบานยาสบิโรมาลุกดอกซาเรามาจอดดอกซาเรามาจอดดอกบอกกันอ๋อเราไปแล้วสูวินโชว์ได้มาเราจะทับไปโคโรชินเลยอังเกอร์เราลาบิมาลาบิอ๋อเจ๊สุญญาไอ้ตัวมาเลยครับแกเจ้าหนูทุกคนเราจะมีจินาเราอุ้มอังเกอร์อามาโอ้ดีเลยอนาคตมาทุกคนโอ้เรื่องมันกีตาร์เนี่ยปัตตาลัยพี่พี่ดามิโอสับบิโรชิสับลูกตัวจริงเนี่ยสรุปว่าเนี่ยสานารูบาลชิริเช่นจังรูปเปียวเปียวไปแล้วครับเนี่ยกูรอหน่อยไปตุตุรู้คุยดีน่าจะจ้าวินี่เลยชีดีรู้คุยลีดีลูกบุซีซีลีดีชีดีโอเคครับเนี่ยอะไรเราเนี่ยอุตุสัตตารูบาลเปียวแล้วครับเนี่ยติชินสัตตารูบาลจังว่าตีดาวบ่โอโอเคอะมาสาดาลัยไปยี่เลยครับยี่ง่ายตะขายยี่บุตุเช่นตะขายยี่บุตะขายลาครับเนี่ยโอ้นั่นก็ปียี่ดาวบ่เองเนาะองค์ชุนจ้าเราเรามาไปแม่มากินอะไรก้องก้องดีหน่อยเนี่ยเนาะพี่มาวะอะไรเนี่ยจะเป็นต่อแกอะไรสุดเลยเช่นไอ้คุยเลี้ยวทั่วปุ๊บจุ๊นอ่ะ
ဆောင်းမျောနေပါမယ်ဆောင်းမျောနေပါမယ်ဆောင်းမျောလို့အဲ့ဒါတိပါတယ်ခင်မြန်မာစကားဘာဖြစ်လဲငါငါပြောချင်လို့ပြောတယ်လေရပြည်ရည်ကဲနောက်တစ်ခါလဲဝင်းစတိုးတိုင်းမှာသူတွေ့ကြရအောင်နော်ဆယ်နော်ဝင်းစ်ရှော့တိုင်း